တဝဲခရိုင်ရေပြူမြို့နယ်ပကောစုံရတာတအူမှာဒီဇင်ဘာလ12ရက်နနက်8:30ခန်းကနေအတွင်းတနက်ပြက်ခတ်ခံရပြီးတိစုံငယ်လို့ဒေသခံများထံမှသိရပါရယ်တနက်နေ့ပြက်ခတ်ခံရသူမှာဦးနေလင်းဦးခေါ်နုံမတ်စုသူဖြစ်ကြောင်း ၎င်းမှာနေမရှိနေစဉ်စက္ကန့်စီနဲ့တနက်သမားလေးဦးရောက်ရှိလာပြီးတနက်နဲ့ပြက်ခတ်သွားခြင်းဖြစ်ကြောင်းဒေသခံတို့ကပြောကြားပါရယ်တနက်တန်3ချက်ကြားလိုက်ရယ်ဦးနေလင်းဦးရဲ့ဦးခေါင်းမှာ2ချက်ရှင်ဘက်မှာ1ချက်တနက်တန်ရနဲ့အခင်းဖြစ်နေရမှာပဲတိစုံခဲ့ပါရယ်လို့၎င်းဒေသခံကဆက်လက်ပြောကြားပါရယ်ဦးနေလင်းဦးမှာရေပြူမျိုးနဲ့ကင်းရွာသားဖြစ်ပြီးပကောစုံရွာသူနဲ့အိမ်တော်ကြောက်ပကောစုံ